မေနဖူမှက်ကြီးကိုက်နေတာငါသမီးအမေနဖူမှာမှက်ကြီးကိုက်နေတယ်ဒီမှက်ကြီးကိုမောင်းလိုက်စမ်းပါဆိုအနာနာကြပွေးနဲ့ကောက်ထုတဲ့သမီးလိုဟာမျိုးဘာလားလို့ခေါ်တယ်လောက်တာတော့စေရနာနဲ့လောက်တာအမေကိုက်ရမလားလို့ဆိုမှက်ကိုထုလိုက်တာပဲဒါပေမဲ့အမေနှစ်ဖူးကွဲပြီးသေးတယ်သေးတော့သူကငိုတယ်လေမထုခင်ကနေဒါထုလိုက်ရင်နှစ်ဖူးကွဲသေးလိုက်မယ်ဆိုတော့ तू မသိဘူးလားမသိဘူးဘာလားဆိုတာဒီလိုပဲကိုယ်ပေါ်မှာစေရနာရှိခြင်းရှိမယ်လှုပ်တဲ့မလှုပ်တဲ့မသိရင်ဘာလားပဲဒီလိုဆိုလို့နော်အဲ့တော့ဘာလားဟာအလွန်ကြောက်စရာကောင်းတာဖြစ်သောကြောင့်မြတ်စွာဘုရားဟောတယ်သေယောအမိတ်တော်မေဓာဝီရန်သူပဲဖြစ်ပါစေပညာရှိတာကောင်းတယ်တဲ့ပညာရှိတဲ့လူကမှဒီပညာမဲ့တဲ့မိတ်ဆွေတယောက်နဲ့ပညာရှိတဲ့ရန်သူတယောက်ဆိုရင်ဘယ်သူပဲပေါင်းနိုင်တယ်လဲဆိုရင်ပညာရှိတဲ့ရန်သူနဲ့အတူပေါင်းတာတော်သေးတယ်တဲ့ပညာမဲ့နဲ့မိတ်ဆွေကပို့ပြီးအန္တရာယ်များတယ်နော်ဟောကြည့်လေနှစ်ဖူးကိုဒီကြပွေးနဲ့ကောက်ထုလိုက်တာကိုယ်သမီးအရင်ကြီးပဲအဲ့ဒါလို့ဒီလိုလုပ်ရင်ဒီလိုဖြစ်မဲ့လို့မသိတာအသိပညာကဲမဲ့တယ်လို့ခေါ်တယ်ပေါ့အဲ့ဒါကြောင့်မို့လူဘဝမှာရလာတဲ့အချိန်ကစားပြီးဘာလားလို့ဆိုတဲ့အသက်ရှူအောင်ရှူပြီးတော့အသက်ရှင်တဲ့ပုဂ္ဂိုလ်မျိုးအသိဉာဏ်လုံးဝမရှိတဲ့ပုဂ္ဂိုလ်မျိုးနဲ့မပေါင်းသင်းတဲ့ပေါင်းသင်းလို့ရှိရင်ကြီးပွားတိုးတက်မှုမဖြစ်နိုင်ဘူးအသိပညာနဲ့ရှိတဲ့ပုဂ္ဂိုလ်အသိပညာနဲ့ပြောတဲ့ပုဂ္ဂိုလ်စဉ်းစားတဲ့ပုဂ္ဂိုလ်လုပ်တဲ့ပုဂ္ဂိုလ်မျိုးသာလဲပေါင်းသင်းဆက်ဆံမှာလူလောကလူဖြစ်လာတဲ့အခါမှာဒီလိုကောင်းကျိုးချမ်းသာတွေရဖို့ဆိုတာအသိပညာရှိတဲ့ပုဂ္ဂိုလ်တွေနဲ့ပေါင်းသင်းဆက်ဆံပြီးမှကိုယ်မှကြီးပွားတိုးတက်မှာအနုဘဆိုကြီးပွားတိုးတက်မှုဆိုတာမဖြစ်နိုင်နော်ကြီးပွားတိုးတက်မှုကလုံးဝမဖြစ်နိုင်ဒါကြောင့်မို့မင်္ဂလာတုံမှာအစဆုံးဟောထားတာအမှန်တမ်းအဓိပ္ပာယ်ရှိတယ်လို့ပြောလူဘဝရောက်လာပြီဆိုလို့ရှိရင်ဘာလားနဲ့မတွဲမိဘူးဆိုတော့စဉ်းစားကြည့်ရကိုဟာလူတယောက်ဟာအတိတ်ကံကြောင့်အိတ်တေမိသားစုတစ်ခုတည်းရောက်လာအဲ့ဒီမိသားစုတွေကအမေအဖေကမကောင်းမှုဒုစရိုက်နဲ့အသက်မွေးတဲ့အမေအဖေဂျားမှာရောက်လာတဲ့သားသမီးဟာဘာဖြစ်မကောင်းမှုဒုစရိုက်နဲ့အသက်မွေးတဲ့သားသမီးဖြစ်သွားတော့တခြားလုံးသွားရောအသိဉာဏ်ကင်းမဲ့တဲ့မိသားစုတွေရောက်လာတဲ့သားသမီးသည်အသိဉာဏ်ကင်းမဲ့သူပဲဖြစ်သွားဟောပညာရှိတဲ့မိသားစုတွေရောက်လာတဲ့ပုဂ္ဂိုလ်ဟာကံကောင်းသွားပညာရှိတဲ့မိသားစုမှုသူဟာအသိပညာတွေရရှိလာတဲ့ပုဂ္ဂိုလ်တွေဖြစ်လာတယ်ဒီလိုဆိုလိုတာနော်အဲ့တော့ဘဝတစ်ခုဟာအစပြုလာတဲ့အချိန်မှာအလုံးကိုအရေးကြီးတယ်ပေါ့အသိဉာဏ်ရှိဖို့အလုံးကိုအရေးကြီးအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်အတိုင်းဝိုင်းနဲ့ရောက်လာမှဒီပုဂ္ဂိုလ်ဟာအသိဉာဏ်ရတယ်အနုဆိုလို့ရှိရင်ဘာလာတယ်ပဲလဲပဲမြတ်စွာဘုရားတောင်းဖို့မင်္ဂလာတုံးမှာစစချင်းမင်းတို့ဘဝမှာလူလာဖြစ်တဲ့အခါမှာဘာလာတွေအတိုင်းဝိုင်းနဲ့ရောက်မလာပါစေနဲ့ပဏိတအတိုင်းဝိုင်းနဲ့ရောက်လာပါစေပဏိတအတိုင်းဝိုင်းနဲ့ရောက်လာမှမင်းကြီးပွားတိုးတက်မှာလို့ခေါ်တာပဲဒါအဲ့လိုကြီးပွားတိုးတက်လာမှနောက်တစ်ဆင့်တက်ပြီးတော့လုံနိုင်တာပူဇာစပူဇနေရတာတကယ်ကိုဂုဏ်ပြုလိုက်တဲ့ပုဂ္ဂိုလ်တွေကိုဂုဏ်ပြုတယ်ဆိုတာလေတကယ်ပညာရှိတဲ့ပုဂ္ဂိုလ်လုပ်တဲ့အလုပ်ပဲလေလူတော်လူကောင်းကိုရွေးချယ်ပြီးတော့ဖြစ်ပေါ်လာဒီလိုဆိုလိုတာပေါ့အေးလောကမှာကြီးပွားတိုးတက်မှုဆိုတာပေါင်းသင်းဆက်ဆံမှုကအလွန်အရေးကြီးတယ်ပေါ့ကျေးဇူးတော်ရှင်ပါမောက္ခချုပ်ဆရာတော်ဘုရားကြီးဒေါက်တာအရှင်နန္ဒမလာပြီးဝန်တာဟောကြားတော်မူအပ်တော်တရားတော်များကိုနေ့စဉ်စနစ်တကျတင်ဆက်ပေးသွားမှာဖြစ်သည့်အတွက် channel ကို subscribe ပြုလုပ်သွားကြဖို့လေးစားစွာနှိုးဆော်အပ်ပါတယ်